မြမအရေးနဲ့ပတ်သက်ရင်အာဆီယံနိုင်ငံတွေကြားမှာသဘောထားကွဲပြားမှုပိုတွေ့လာရသလိုပြီးခဲ့တဲ့အာဆီယံအစည်းအဝေးထုတ်ပြန်ချက်ကလည်းရေပုံရဆန်တယ်လို့လေ့လာသူတွေကသုံးသပ်ကြပါတယ်။ဒီသတင်းကိုတော့သုတချမ်းသာပေးပို့ထားတာပါရှင်။2021ဆေးရနာဒိန်းငင်ကစပြီးအာဆီယံအလှည့်ကျဥက္ကဋ္ဌအဖြစ်ဘရူနိုင်း၊ကမ္ဘောဒီးယား၊အင်ဒိုနီးရှားသုံးနိုင်ငံအထိပြောင်းလဲခဲ့ပေမဲ့မြမအရေးပေါ်အောင်မြင်တဲ့ချဉ်းကပ်မှုမလုပ်နိုင်ခဲ့ပါဘူး။အခုနေ့ဥက္ကဋ္ဌအင်ဒိုနီးရှားနိုင်ငံအလှည့်အတွင်းစက်တင်ဘာမှာပြုလုပ်မဲ့အာဆီယံအစည်းအဝေးတစ်ကြိမ်သာကျန်နေပြီးထူးခြားတဲ့အပြောင်းလဲလုပ်နိုင်မှုအနည်းငယ်သာကျန်တော့တာပါမြန်မာပြည်နဲ့ပတ်သက်ပြီးပထဝီနိုင်ငံရေးရဒီမိုကရေစီဘက်အသံနဲ့အင်ဒိုနီးရှား၊မလေးရှား၊စင်ကာပူ၊ဖိလစ်ပိုင်စတဲ့ကျွန်းနိုင်ငံတွေကတစ်ဖက်ကုန်းတွင်းတိုင်းပြည်တွေဖြစ်တဲ့လာအို၊ကမ္ဘောဒီးယား၊ဗီယက်နမ်၊ထိုင်းနိုင်ငံတို့ကတစ်ဖက်သဘောထားကွဲလွဲမှုတွေရှိနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG တမလရုံတာဝန်ရှိသူကသုံးသပ်ပါတယ်။ထိုင်းနိုင်ငံကတော့ပြောင်ပြောင်တင်းတင်းပဲစစ်ကောင်စီနဲ့သက်ဆန်နေအာဆီယံရဲ့ 5 point consensus ကိုအရေးမထားပဲနဲ့အာဆီယံဥက္ကဋ္ဌနဲ့အာဆီယံ special envoy လောအမဲအလုပ်တွေကိုသူတို့အနေနဲ့ကြော်လွှားပြီးတော့လုပ်နေတဲ့အနေအထားတွေ့ရပါလိမ့်မယ်။ဘုန်းနိုင်ငံတွေမှာတပါတီစနစ်ကျင့်သုံးတဲ့တိုင်းပြည်တွေအားဆိုရင်လည်းအင်အားကြီးတိုင်းပြည်တစ်ခုနဲ့နှိစက်တယ်တပါတီအုပ်ချုပ်ပုံချင်းတူညီတယ်ဆိုတော့သူတို့ရဲ့ပထဝီနိုင်ငံရေးအရာသဘောထားချင်းနှိစက်တဲ့အနေအထားမျိုးတွေတွေ့ရပါလိမ့်မယ်။ NUG ဆိုအနေနဲ့ကတော့အာဆီယံနိုင်ငံတိုင်းနဲ့မိကောင်းဆွေကောင်းဆက်ဆံဖို့ဆန္ဒရှိတယ်။ထိုင်းနိုင်ငံကိုလည်းကျွန်တော်အမြဲတမ်း engage လုပ်ဖို့အတွက်နိုင်ငံချိုင်းဝန်ကြီးတာစ조사တာရှိပါတယ်။ဇူလိုင်17ရက်နေ့ကနေ14ရက်နေ့အထိအင်ဒိုနီးရှားနိုင်ငံဂျကာတာမှာပြုလုပ်ခဲ့တဲ့အာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးအပြီးမှာမြန်မာရေးပုံသဘောတူညီချက်၅ချက်ကိုဆက်လက်ကင်ဆွဲဖို့အကောင့်ထည့်ပေါ်လာအောင်ကြိုးပမ်းဖို့အကြံဖတ်မှုအလုံးရက်တက်ပြီးခိုင်ရန်ဖြစ်စေမဲ့လိုရက်တွေကိုရှုံချဖို့စာနာမှုအကူအညီတွေပေးနိုင်ရေးအခြေအနေဖန်တီးဖို့အားလုံးပါဝင်တဲ့ဆွေးနွေးမှုဖြစ်လာဖို့စတဲ့အချက်တွေကိုအဖွဲ့ဝင်နိုင်ငံတွေကြားသဘောတူညီမှုရခဲ့တယ်လို့ထုတ်ပြန်ပါတယ်။အစည်းအဝေးပြီးထုတ်ပြန်ချက်ဟာရေဘူးရဆန်လွန်တဲ့လို့လေးလာသူတွေကဝေဖန်ပေမဲ့မြန်မာရေးမှာဗတ်ပေါင်းစုံနဲ့ထိတွေ့ဆက်ဆက်မှုအကြိမ်ပေါင်း130အထိပြုလုပ်ခဲ့တယ်လို့အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးကပြောဆိုထားပါတယ်။ VNM ဆိုရင်လည်းခြံပေါ်မှာထိုင်နေတဲ့သဘောပေါ့နော်။ကျွန်းနိုင်ငံတွေထဲမှာဆိုရင်လည်းဖိလစ်ပိုင်လိုတိုင်းပြည်ကြတော့ဒီမိုကရေစီကျင့်သုံးပြီးတော့ရွေးဦးတော်လှန်ရေးဘက်ကစာနာတဲ့အနေအထားရှိပေမဲ့လည်းပထဝီအနေအထားအရမြန်မာနိုင်ငံနဲ့ဝေးတဲ့အတွက်ကြောင့်စိတ်ဝင်စားမှုမလေးရှားလိုအင်ဒိုနီးရှားလိုစင်ကာပူလိုလောက်မရှိဘူးဆိုတာလည်းသုံးသပ်လို့ရတယ်ပေါ့နော်။ဘရူနိုင်းကြတော့စစ်ကောင်စီရဲ့အကြမ်းဖက်မှုကိုမကြိုက်တဲ့ခြုံချတဲ့နိုင်ငံတွေထဲမှာလည်းအပါအဝင်တစ်ခုဆိုတာလည်းသုံးသပ်လို့ရပါတယ်လို့ဇူလိုင်17ရက်နေ့ကပြုလုပ်ခဲ့တဲ့အစည်းအဝေးမှာထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်နဲ့နိုင်ငံသားရေးဝန်ကြီးအဖြစ်ပူးတွဲတောင်းယူထားတဲ့ဒွန်ပရမိုဝီနိုင်ကအတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆာဆူဂျင်နဲ့တွေ့ဆုံခွင့်ရခဲ့ကြောင်းပြောဆိုကြဟာအစည်းအဝေးရဲ့မြန်မာအရေးဆွေးနွေးချက်တွေအပေါ်လွှမ်းမိုးသွားခဲ့ပါတယ်။ထိုင်းဝန်ကြီးရဲ့လှုပ်ရှားဟာအာဆီယံနိုင်ငံတွေရဲ့ညီညွတ်မှုလုံခြုံရေးဗလိုက်မှုကင်းစင်ရေးဒေသတွင်းပြည်သူတွေရဲ့အဖွဲ့အစည်းပေါ်ယုံကြည်မှုတန်တမန်စီစတာတွေပေါ်မေးခွန်းထုတ်เสียဖြစ်ခဲ့ပါတယ်။ထိုင်းဝန်ကြီးကတော့ပထဝီအနေထားအရငံသမိတ်ထိစပ်မှုကိုအကြောင်းပြခဲ့ပြီးမြန်မာပြည်တွင်းစစ်ကြောင်းထိုင်းနိုင်ငံအပေါ်တက်ရောက်လာနိုင်ခြေတွေကိုပြောဆိုခဲ့ပါတယ်။ထိုင်းဝန်ကြီးရဲ့လှုပ်ရှားဟာမေးခွန်းထုတ်เสียဖြစ်ပေမဲ့အာဆီယံအဖွဲ့ရဲ့စည်းကမ်းတွေအရအဖွဲ့ဝင်နိုင်ငံအားလုံးသဘောတူညီကြရမှလုပ်ငန်းဆောင်ရွက်ခွင့်ရှိတဲ့အချက်ကအားသာချက်ဖြစ်တယ်လို့နိုင်ငံရေးလေ့လာသူဒေါက်တာလှကျော်သောကသုံးသပ်ပါတယ်။အပြိုင်ဖြစ်နေတဲ့ NUG နဲ့စစ်ကောင်စီကိုအာဆီယံကမဖြစ်မနေနှစ်ဖက်မျှဆက်ဆံရလိမ့်မယ်လို့ဆိုပါတယ်။အခုဒီမောကနိုင်ငံငယ်လေးတစ်ခုဖြစ်နေတယ်လို့ပထမဦးဆုံးတရားဝင် NUG ကိုအသိမှတ်ပြုလိုက်တာဖြစ်တာပေါ့နော်။အဲကျန်တဲ့နောက်နိုင်ငံတွေကလည်းအနေဆုံးကတော့နှစ်ဖက်စလုံးမျှဆက်ဆံတာဖြစ်လာမှာပေါ့။အင်ဒိုနီးရှားနိုင်ငံရဲ့ဝန်ကြီးကလည်းပြောတာပဲဒီနော်။အဲ့တော့အဲ့လိုနှစ်ဖက်မျှဆက်ဆံတာလေးတဖြည်းဖြည်းဖြစ်လာမှာတဲ့။ထိုင်းနိုင်ငံချင်းမိုင်တက္ကသိုလ်ကနိုင်ငံရေးသူတည်တည်တယောက်ကတော့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့နိုင်ငံရေးအင်အားစုတွေကထိုင်းနိုင်ငံက Move Forward Party အပါအဝင်တခြားနိုင်ငံရေးပါတီတွေအရပ်အဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်တာတွေလုပ်တင်တယ်လို့အကြံပြုတိုက်တွန်းပါတယ်။မြန်မာနိုင်ငံဟာဒေသတွင်းအင်အားကြီးနိုင်ငံတွေဖြစ်တဲ့တရုတ်၊အိန္ဒိယတို့နဲ့နယ်နိမိတ်ချင်းထိစပ်နေပြီးမြန်မာပြည်ရင်းသူတို့အကျိုးစီးပွားကိုထိမ့်မှုနှစ်နိုင်ငံအင်အားချိန်ခွင်ရှာညှိနေတာကမြန်မာရေးကိုပိုဆိုးစေတယ်လို့လေ့လာသူတွေကသုံးသပ်ပါတယ်။ကုန်းတွင်းတိုင်းပြည်တွေဖြစ်တဲ့လာအို၊ကမ္ဘောဒီးယား၊ထိုင်းနိုင်ငံတို့ကစစ်ကောင်စီဘက်ကိုရိနေကြတာဟာတရုတ်ရဲ့နိုင်ငံရေးစီးပွားရေးလွှမ်းမိုးမှုတွေနဲ့လည်းသက်ဆိုင်တယ်လို့ဆိုပါတယ်။ကျောင်းအိန္ဒိယ၊ရုရှား၊ဖိလစ်ပိုင်နိုင်ငံတွေကတော့မင်းအောင်လိုင်းပါဝင်ထွက်စစ်ဖြစ်တဲ့ကူတော့ပရက်ရှာပေးပြီးတော့ပြောင်းလဲတစ်ခုခုတော့လုပ်ပြဖို့လိုပြီးဆိုတဲ့သတင်းစကားကိုပေးပြီးတော့ပြောင်းဖို့အတွက်တွန်းနေကြတာတော့မြင်တယ်။သို့တော်ဒီအပြောင်းလဲလုပ်ဖို့တွန်းနေဆိုတဲ့နေရာကတကယ်ကောင်းတဲ့အပြောင်းလဲဘက်ကသွားဖို့အတွက်တွန်းနေလို့ကျွန်တော်မယူဆဘူး။သူတို့ရဲ့အကျိုးစီးပွားတွေအဲဒီအကျိုးစီးပွားတွေကိုကာကွယ်ပေးနိုင်မယ်ဖြစ်တဲ့ကူပိုကောင်းတဲ့ position တစ်ခုရအောင်တွန်းဖို့အတွက်ပဲသူတို့အနေနဲ့အကြီးရဲတယ်လို့ကျွန်တော်အနေနဲ့သုံးသပ်တယ်။အာဆီယံကတော့တကယ်တမ်းဒီအာဆီယံအကျိုးစီးပွားအာဆီယံ 5-point conference ဖရာကိုကိုင်ဖို့အတွက်မြန်မာရေးဘုံသဘောတူညီချက်၅ချက်ကို2021 April 24ရက်နေ့ကအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာပြုလုပ်ခဲ့တဲ့ ASEAN မြန်မာရေးအရေးပေါ်အစည်းအဝေးမှာထုတ်ပြန်ခဲ့တာပါ။
ဖန်စည်းကံခေါင်းဆောင်တွေအကျဉ်းသားတွေကိုပြန်လွှတ်ပေးပြီးအကြမ်းဖက်မှုတွေချက်ချင်းရပ်ဖို့တက်ဆိုင်သူအလုံးအပြုသဘောဆွေးနွေးဖို့အာဆီယံအတွင်းမှုချုပ်နဲ့အထူးကိုယ်စားလှယ်တို့ကကြားဝင်ညှိနှိုင်းနိုင်ဖို့စာနာမှုအကူအညီတွေပေးခွင့်ရဖို့တက်ဆိုင်သူအလုံးနဲ့အာဆီယံကိုယ်စားလှယ်အဖွဲ့တွဲဆုံဆွေးနွေးခွင့်ရဖို့စတဲ့အချက်တွေဖြစ်ပါတယ်။ဘုံသဘောတူညီချက်၅ချက်ထုတ်ပြန်ခဲ့ပေမဲ့စစ်ကောင်စီကအချိန်နှစ်နှစ်ခွဲနီးပါးကြာတဲ့အထိလိုက်နာမှုမရှိခဲ့ပါဘူး။အခုနှစ်ဥက္ကဋ္ဌတောင်းယူထားတဲ့အင်ဒိုနီးရှားနိုင်ငံပြည်ရင်2024အလဲကြားဥက္ကဋ္ဌအဖြစ်လာအိုနိုင်ငံကပြောင်းလဲတောင်းယူသွားမှာဖြစ်ပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ